Hello အားလုံးပဲမင်္ဂလာပါစာစံကအခုပြေးပြန်ရောက်တော့ကိုစာစံမိုးနေညာလေးညီးပြီးဆိုတော့စာစံအလူလေးလို့ဖြစ်ပါတယ်အခုကဘာလို့လဲဆိုတော့ဒါကညောင်7ဒိတ်ထဲမှာနော်ဆရာတော်ဖျားကြီးရဲ့တိရကားဆရာတော်ဖျားကြီးရဲ့ဒိတ်ထောင်စာစံအရဟံတိဋ္ဌိပကောဝါအောင်ကိုရက်ပေါင်း108ရက်ပေါ့နော်အဲ့ဒါကိုတစ်နေ့ကို3240ပတိတစ်နေ့ပေါ့နော်3240ကိုစိတ်ပါတယ်အဲ့ဒါ108ရက်ကိုအခုက62ရက်ဖြစ်သွားပြီပေါ့နော်အဲ့ဒါအပြင်စာစံဒီညောင်7မှာလောက်တဲ့အဒိတ်ထဲဆိုလို့ရှိရင်သာသနာကိုကြီးဟန်လူစံတို့နဲ့လောက်တာဆိုလို့ရှိရင်သာနှစ်ခါအောင်သွားပြီပေါ့နော်ညောင်7ဒိတ်ထဲရန်ကုန်မှာလောက်ဖြစ်တယ်အခုကပြေးပြန်ရောက်တော့ညောင်7ပြီးသာသနာနဲ့ဖြတ်မနဲ့9နာရီထပြီးတော့ညောင်7ဒိတ်ထဲလောက်ပါမယ်အဲ့တော့ကိုအခုသာသနာပြင်ဆင်နေရပဲဖြစ်ပါတယ်ရောက်ပြီတက်ပါပြီကဲပြပါပါရှင်ဟုတ်ပါတော့နောက်ပြီးတိုင်းပြန်ပေါ်တော့ကျွန်တော်ရှင်းစတော့ပြပါရောက်ပါပြီအဲညောင်မင်းတမန်တို့မှရှိပါတယ်ဆက်ပါကျွန်တော်ကရှင်းစတော့မှာနှစ်ပင်ရှိရတဲ့အတွက်ဒါနှစ်ခါရမယ်ဒီမှာဒီအောက်ကညောင်ပင်ကိုအရင်လုပ်ပါမယ်ကဲအခုကသာသတို့ဒါဒုတိယညောင်ပင်ကိုရောက်ပါပြီရှင်းစတော့ဘုရားစီတော်မကြီးမှာလုံးဝဆိုလို့ရင်ညောင်မင်းနှစ်ပင်ရှိပါတယ်သာသတို့အောက်မှာတပင်ပြီးသွားပါပြီအခုဒီမှာနှစ်ပင်မြောက်ကိုသာသတို့ရှစ်ခုပူတော်ပါမယ်ရကဲသာသတို့အခုဆိုလို့ရှိရင်နှစ်ပင်မြောက်ကိုအောင်မြင်စွာပြီးသွားပါပြီအဲ့တော့ရာသီဥတုတွေကနည်းနည်းလေးအုပ်ပြီးတော့မိုးပေါက်လေးကျလာပါတယ်အဲ့တော့နောက်ထပ်သာသတို့ဒါသုံးပင်မြောက်ပါလေးပင်မြောက်ကိုသာသတို့ရွတ်ဖတ်ပူတော်မှာပဲဖြစ်ပါတယ်နေကြီးတော့ပြန်ထွက်လာပြီနေမင်းပြန်ထွက်လာပြီစီယောမကတိုင်မြုဒ္ဒပစီယောဘုဒ္ဓပစီသာသတို့အခုဆိုလို့ရှိရင်ရွှေစနော်ဖျားမှာပဲညောင်မင်းအများကြီးရှိပါတယ်လာရောက်ပြီးတော့ပူဇော်ခြင်းတဲ့သူတွေနော်ရှ िख ိုးခြင်းတဲ့သူတွေဒါသာသပူမြပေးတာပါအခုတော့သာသတို့6ပင်ရှိတယ်4စုမြောက်ပြီးသွားပါပြီဒါမှ4ပင်မြောက်ပြီးသွားပါပြီအဲ့တော့ကိုဘက်ကျောင်းရဲ့နောက်မှာလည်း2ပင်ရှိရလို့ပြောပါတယ်အခုအဲ့ဒီဘက်ကိုဆင်းပါမယ်အဲ့တော့သာသတို့ဆိုရင်ဒီမှာတင်6ပင်ရှိသွားပြီနော်ပြီးတော့ဆရာကြီးဖျားဘက်မှာလည်းရှိသေးတယ်ပြောတယ်အဲ့တော့ဒီဘက်က2ပင်ကိုအရင်သွားပါမယ်အခုတော့4ပင်မြောက်ဆို5ပင်မြောက်ကိုသွားပါမယ်ရှင်ဒါတော့5ပင်မြောက်ညောင်ပင်ပဲဖြစ်ပါတယ်သာသတို့ဒါ6ပင်မြောက်စရကြီးဖျားအောင်မှာရှိပါတယ်6ပင်မြောက်ပါဟုတ်ကဲ့ပါအခုတော့သာသတို့ဒါရွှေဖုံးပွင့်ဖျားပါညောင်ပင်ရှိပါတယ်ဒီမှာပါအဲ့တော့ဒါအခုဆိုရှင်သာသတို့က9ပင်မြောက်ကိုရောက်ပါပြီကပစီအားစီအိန္ဒိယပစီသနာပစီမကပစီသာသတို့အခုဆိုလို့ရှင်ဒါ9ပင်မြောက်အောင်မြင်စွာပြီးဆုံးသွားပါပြီရှင်အခု10ပင်မြောက်ကိုသွားပါတော့မယ်10ပင်မြောက်ညောင်ပင်ကိုသွားပါမယ်10ပင်မြောက်တို့ဘယ်ဖျားသွားမှာလဲရွှေပလင်မောပါနော်ရွှေပလင်မောဟဲ့ဒါဟိုမလားမကြီးဒီကအင်းချင်းပန်းနေမကြည့်အောင်ကဲသာသတို့ဒါကတော့10ပင်မြောက်ဒါတော့သာသတို့ပြင်းမျိုးမှာရှိရရွှေပလင်မောဖျားမှာညောင်ပင်ရှိပါတယ်သာသတို့အခုဒါတော့10ပင်မြောက်သေးလို့10ပင်မြောက်ညောင်ပင်ရောက်ပါပြီသာသတို့10ပင်မြောက်အောင်မြင်သွားပြီးသွားပါပြီအခုနောက်ထပ်2ပင်ကိုသွားပါမယ်နောက်တော့တပင်ကဘယ်ကိုသွားမှာလဲအခုသွားမဲ့ပင်ကဆယ်မျိုးအောင်ဟုတ်ပါမင်းမောင်စုတီသာသနာ့ဥပ္ပမှာရှိရမင်းမောင်စုတီဖျားကိုသာသနာ့သွားပါမယ်သာသနာ့အခုဆိုလို့ရှင်ဒါသာသနာ့ပြည်မြို့အောင်ဆန်းဘက်မှာရှိရမင်းမောင်စုတီဖျားပဲဖြစ်ပါတယ်အခုဆိုလို့ရှင်သာသနာ့6စုမြောက်ညောင်ပင်ကိုရောက်ရှိလို့လာပါပြီရှင်သာသနာ့6ပင်မြောက်အောင်မြင်သွားပြီးသွားပါပြီရှင်ဟုတ်ကဲ့ပါအခုကတော့သာသနာ့တွေ7ပင်မြောက်ညောင်ပင်ကိုရောက်ရှိလို့နေပါပြီဒီညောင်ပင်ကဘာမှရှိရလဲဆိုတော့သာသနို့ရဲ့ပြင်းပြမှာရှိရဖေကြီးဖျားမှာညောင်ပင်ရှိပါတယ်ဒီမှာပါရှင်အဲ့တော့သာသနို့မနေ့4နာရီဆို9နာရီပေါ့9နာရီကနေစပြီးရှိခိုးလိုက်တာညောင်7ပင်အလုံးအပြီးရဆိုရှင်အခုဆိုတနာရီနဲ့10မိနစ်ဖြစ်သွားပြီပေါ့နော်အဲ့တော့ရှိကုန်းမှလည်းဗာနေဆိုလို့ရှင်တော့တနာရီခွဲနောက်ထပ်တနာရီခွဲ2နာရီလောက်ဆိုပြီးတော့တယ်နော်ဟုတ်ပါပြီးပါ2နာရီခွဲဆိုလို့ရှင်တော့သာသနို့ပြီးပါပြီရှင်ဟုတ်ကဲ့ပါသာသန်အခုဒီညောင်7ပင်ဒိဋ္ဌာန်လေးရဆိုလို့ရှင်ဒီနေ့အောင်မြင်စွာပူဇော်ခဲ့ပြီးပါပြီအောင်မြင်သွားပါပြီအဲဆိုလို့ရှင်သာသန်ကအခုတစ်ချိန်အောင်နာနဲ့ဆိုရင်စုစုပေါင်း3ချိန်မြောက်အောင်မြင်သွားပါပြီတရားဆရာဘုံလည်းတက်ရကြရှိပါတယ်ကျမ်းမာပါချမ်းသာပါပြီဆရာတော်ဘုရားရဲ့မေတ္တာများကိုလည်းခြုံလန်းပါတယ်ပြီးတော့သာသန်အခုရဲ့ဒီဘလော်လေးရိုက်ပြီးအကျိုးရိုက်ပေးတာလေးကတော့ဒါ9တောင်းများကိုသာသန်နဲ့ထပ်တူကုသိုလ်တွေရရှိအောင်သာသန်ရိုက်ပေးခြင်းဖြစ်ပါတယ်ပြီးမှရှိရဲ့မိသားစုဝင်တွေလည်းသာသန်ဒီဘလော်လေးကြည့်ပြီးတယ်ဆိုရင်ညောင်ပင်နေပင်နားမှာရှိတဲ့ဆိုတော့ထွေထူလိုက်ရှာစရာမလိုအောင်လို့ဒီဘလော်လေးရိုက်ပေးခြင်းဖြစ်ပါတယ်အခုလိုကြည့်ရှုအားပေးတဲ့အတွက်ပြည်သက်ချင်းတူးထောင်ကြကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနဲ့သာသန်ဒီဘလော်လေးကိုနားမှာနေမယ်ရက်ပါတော့မယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်